ဒီပွဲလေးကတော့เนาะကျွန်တော်တို့ဝင်ပြီးနဲ့ရင်းမို့เนาะတကယ်ရေးပေးထုတ်ခါရောက်နေတယ်နေရာကြီးသူတို့လူတန်းဖို့အတွက်เนาะပရိုက်တာပွဲလေးပါဘူးကျွန်တော်တို့ရမ်းပီတီပြတယ်အဲ့လိုမျိုးကိုလူမျိုးချင်းတွေလိုရေးပေးဖြစ်နေတဲ့အချိန်မှာကျွန်တော်စိတ်ထဲလည်းအဲ့လိုမျိုးအရန်အဲ့လိုအလူခံပြီးတော့ကိုတကယ်ဒုက္ခရောက်နေတဲ့နေရာကြီးသွားလဲသွားမှာပါကိုယ်တိုင်းလည်းသွားရောက်အောင်လည်းကျွန်တော်လုပ
ထွေးပြီးတော့ကျွန်တော်တရှင်းသစ်တွေလည်းကျွန်တော်ရေးနေတယ်အဲဒါကြောင့်ကျွန်တော်နည်းနည်းလေးနေသွားရင် online မှာတိတ်ပြီးတော့ဘယ်လိုမျိုးဟာသားလေးတိတ်မလုတော့ဘူးတရှင်းတွေအဆိုးရာလို့ဘာလို့တိတ်မတင်တော့ဘူးနည်းနည်းပေါ်သွားမှကြောက်လို့ဆိုပြီးကျွန်တော်နည်းနည်းညင်လိုက်တာပါဟုတ်ပရိသတ်နဲ့အဆက်အသွယ်ပြတ်သွားတာတော့ကျွန်တော်မဖြစ်ပါဘူးဒီကတော့ကိုနောက်ဝမ်းသာကိုအရင်ပြေးသွားတဲ့အချိန်မှာပရိသတ်ကိုကောင်းကောင်းမွန်မွန်ချပြဖို့ပဲကျွန်တော်စူးစမ်းနေအခုချိန်မှာပရိသတ်အစ်မန်ရဖို့စူးစမ်းနေပါဘူးအော်ဒီလိုပါပဲဆယ်လီသွားတော့တယောက်နဲ့တယောက်ကပြောရမယ်ဆိုရင်လူတိုင်းကတော့ဒီလိုပဲအမှန်တမ်းပြောမယ်လူတိုင်းကတယောက်နဲ့တယောက်ယူနေတဲ့လူတွေကြီးပဲဆိုတော့ယူရှိတယ်ဘယ်လိုပဲဖြစ်ဖြစ်သူလူတိုင်းကတော့ကိုဖြစ်ချင်တာကိုစူးစမ်းနေတဲ့လူတွေကြီးပါပဲဒီလိုပါပဲဟုတ်ကျွန်တော်ကတော့အဲ့လိုမဟုတ်ကျွန်တော်ကတော့ကိုဝါသနာနဲ့ပါရရရရိုးသားသားစူးစမ်းနေတဲ့လူငယ်တယောက်ကိုအဲ့လိုမျိုးအဲ့လိုယူတဲ့တဲမှာလည်းမပါဘူးကိုကကောင်းကောင်းမွန်မွန်နဲ့အဲ့လိုဖြတ်တန်းနေတဲ့လူတယောက်ပေါ့ပရိသတ်တွေအဲ့လိုမျိုးဆဲတဲ့လူတွေကိုလည်းကျွန်တော်ကပြန်မဆဲဘူးညတာထားလိုက်တယ်ဆဲတဲ့ကုစုသူတို့ဆဲရဆဲတဲ့မျိုးကိုကစေတနာထားလိုက်တယ်အကြောသူတို့လည်းဘာမှမပြောကိုလည်းဘာမှမပြောဘူးโอเคနောက်တချင်းကတော့အဲ့လိုမမညမလေးတချင်းပြီးတဲ့အချိန်ပေါ့အမေတချင်းလေးတွေလာမယ်အဲ့လိုအမေတချင်းလေးတွေရေးတာကြီးရအောင်လူဆိုတာဆိုတဲ့တချင်းလေးတစ်ပုတ်ထွက်မယ်နောက်ကြတော့ကျွန်တော်ကိုယ်တိုင်ရေးတိုင်းငပြောသီးဆိုတဲ့တချင်းတစ်ပုတ်ထွက်မယ်ကျွန်တော်တချင်းလေးတွေလုံနေပါရဲ့ဟုတ်အဲ့ဒါတော့ကျွန်တော်မြမရတော့မှပြန်ပြန်ချင်းငပြောသီးကြီးခံရတဲ့အချိန်မှာကျွန်တော်စိတ်လေးပြီးတချင်းလေးကောက်ရေးဖြစ်တာပါဒီတချင်းလေးကလည်း online မှာပေါပြီးသားတချင်းလေးပါဟုတ်အဲညမအဲတော့ခန်းသားချက်အနေနဲ့တော့ဒီနေ့ညမအဲတော့အန်ကယ်မပါတဲ့အတွက်တော့ကျွန်တော်တိတ်ပြီးတော့ဟိုမှာဖြစ်ပါဘူးလို့နော်အန်ကယ်ကတကယ်အဆုံးပြတဲ့နေရာမှာကောင်းပါတယ်လို့နော်မကျင်တဲ့တော့အန်ကယ်မပါတော့မဲ့မဲ့လည်းတကယ်အန်ကယ်လိုအဲ့လိုအသိပညာရှင်တွေပါတယ်အဲ့လိုမျိုးပါတဲ့အတွက်လည်းဒါရန်3ယောက်ထဲဆိုတော့အရင်နှစ်တော့ကျွန်တော်တို့ပြိုင်တဲ့နေ့က4ယောက်ဒီနေ့က3ယောက်ထဲဆိုတော့အင်မတန်စိတ်လှုပ်ရှားကြကောင်းမယ်တောင်းတောင်းနဲ့တော်တန်းနဲ့ပါဖို့မလွဲပါဘူးအရေးချင်းတကယ်အရေးချင်းရှိရလူကတော်တန်းနဲ့ပါသွားမှာပြိုင်ပွဲတွေနဲ့တော့ကျွန်တော်မပြိုင်တော့အရင်ကတော့ဝမ်းသာရင်ပြည့်အောင်ဖြည့်ပြီးကျွန်တော်ကိုယ်ပိုင်သချင်းတွေပဲကျွန်တော်လုပ်တော့မယ်ပွဲတွေအတွက်လည်းကျွန်တော်သီဆိုးဖို့တော့ကျွန်တော်တန်းတွေလည်းပြင်ဆင်နေရောဟုတ်ကဲ့ဇကားတွေနဲ့တော့ကျွန်တော် channel တွေရိုက်ဖို့အတွက်ကျွန်တော်လက်ခံထားတာရှိပါတယ်ကျွန်တော်လည်းဇကားတွေကဒီလာပိုင်းထဲမှာရိုက်ဖြစ်ဖို့လည်းရှိရယ် channel တွေနဲ့လည်းကျွန်တော်ချိန်ထားတာရှိရယ်အကောင်းဆုံးလည်းတရုပ်ဆောင်ဘက်မှလည်းကြိုးစားနေပါရောဟုတ်ကဲ့ငိုတာတွေကတော့ကြိုးစားယူရတာပေါ့ကိုခံစားချက်အစ်မန်တက်ပြီးတော့လွဲတော့မလွဲပါဘူးဒါမှမဟုတ်ကိုကတော့ကိုဖြစ်ချင်းနဲ့ရောင်စူးစမ်းရတာပါပဲဘယ်ရမလို့နောက်တစ်ခါအဲ့လိုမျိုးအရင်လိုမျိုးပေါ်တဲ့အခွက်တွေမလုပ်တော့ဘူးကျွန်တော်နုပညာကိုရိုးရိုးသားသားနဲ့ပဲစူးစမ်းတော့မယ်လို့ပြိတ္တတွေကိုတိပေးပါတယ်ကျွန်တော်ဆဲသည်ဖြစ်စေအားသည်ဖြစ်စေအကုန်လုံးကျွန်တော်တို့မြတ်တာထားရတယ်စေတနာမပြတ်ပါဘူးလို့ကျွန်တော်လည်းစူးစမ်းပါဦးမယ်ဟုတ်ကဲ့ပါကျေးဇူးပါ